ูจอยอินซงละตัวมันเนี่ยหลังกว่าดิโหไอ้จังโหโหจิมซ่อนเนี่ยน้ําเยอะจ้ะแล้วกูหลังมางูจิทําไมกูไอ้ไอ้ตัวอ่ะโหอกงลงโหอภยออภยอนี่แหละเปียวว่าได้อภยเนี่ยแหละตัดติเปียวว่าได้ป่ะเนาะสอโหกูว่ามาไอดอลนี่อ่ะตลอดลงล่องนี่ว่ะเว้ยโหพี่พี่อารมณ์อารมณ์เสียใจแต่ฉัตรอยู่อยู่พี่รู้เพียงอตุอยู่อ่ะพออู้จ่อเฮงจะอวยยันเลซ่าพี่ตะเข้าอยู่เว้ยไอ้พี่รู้เอ็งชื่อมาไล่ด่าไอ้ตลอดเงินๆเลยเว้ยชื่อดิไอ้โหท้าทวาดแท้ก็ปลายได้ล่ะไม่รู้กูสิดูเนเน่ลิอ่ะมาเลยกูสิกูจ่อเฮงไอ้วรณานี่ตะตาลั่นปลายได้เฉยมาเลยตะปิ้งอยู่ตะตาลั่นปลายอ่ะလို့ပြုံးရွှင်နေပါလေရုပ်ရှင်ထဲမှာသာလို့အလိုမျိုးကျန်းတာလို့အပြင်မှာကြောက်ပြည်ပြိတက်ကိုပြုံးနေတာနောက်တစ်ခေါက်လဲလို့ပဲ platform ပေါ်ကနေကားဝတ်တက်သွားတော့ကားနဲ့ချက်ရင်လည်းတွေ့သွားတခြားလူတွေနှုတ်ဆက်ပြုံးနေပါပဲဥစ္စာရင်ပြောရလို့ပေါ့နော်လူသားအလုံးလေးစားပါတယ်ဆိုတော့သူတကယ်ဟိုစိတ်ထဲမှာဖြစ်လို့တကယ်လေးစားလို့သူပြောတာသူပြိတက်တွေအရင်လေးစားရတော့ဖွေးတူอยู่ရယ်ဖွေးပြိတက်တွေဆိုတော့ဖွေးလို့ဟိုဖွေးမြင်တို့ဒီလိုဖွေးညစ်ညစ်ကကနှုတ်ဆက်တယ်ပေါ့နော်အဲ့တော့ဥကြောင်းဟင်းကသူအရင်အောင်ရင်နေရဲ့အချိန်မှာဟိုတူတူလေးကိုသားကြီးကိုလွေလန်းဝဲကြည့်တယ်မေးရိုက်ပေးပြီးတော့ပို့ပေးသွားပါဘောနော်အဲ့မှာဒွေးဆိုတာဖွေးစတည်ရပါဘောနော်ဘယ်ကားရေလဲဟိုအရှိမှာဘာကားရေဟုလဲတော့ဖွေးလည်းမသိဘူးအဲ့ဖွေးစကိုသားကြီးစတည်ရတော့အဲ့လွေလန်းဝဲကြည့်တယ်မေးတူတူလေးကိုလို့ပို့ပေးသွားပါဘောအဲ့လိုမျိုးဆိုကလေးသားဟိုအရေးချင်းရှိရဲ့နောက်လူငယ်တွေကိုလည်းဖွေးကိုယ်တိုင်လည်းလို့ပို့ပေးချင်တယ်ဘောအဲ့လိုမျိုးပေါ့တော့တော့ကိုကျွန်တော်ပဲစစ်မတတ်ရမှာဘူးစစ်ချက်ကိုစစ်တတ်ချင်ပါလေကျောင်းတော့ကျောင်းတော့ငွေရကစားရမှာစစ်တတ်ရတော့ဒီမှာအခုဒီမှာလည်းအခုစစ်တတ်ရတော့ဒီလိုကိုယ့်ရဲ့အရိုးတွေနဲ့စုံမရဘူးတွေ့နေတာမျိုးစားခဲ့တာမျိုးရှိတယ်အဲ့လိုခွေအမတိုင်းပြောရရင်မကြိုးစားခဲ့ဘူးဟိုဖွေးရအလိုငွေရလည်းပြင်နေပါတိတ်မသွားတော့လေအဲ့လိုငွေတော့မပေါ့နော်အဲ့လိုဘယ်သူ့သွားတွေ့ရှင်နေလို့ဘာလို့အဲ့ဒီစိတ်တွေကိုဖျောက်ထားအများတော့လေအဲ့လိုတော့မရှိဘူးဒါပေမဲ့ဂျင်းထဲမှာအများရှိဟုတ်ကဲ့အဲ့တော့အဲ့လိုတော့ဒီနေ့အဲ့တော့နေရပေါ့နော်နေရတော့မှလွယ်ခဲ့ရတဲ့ဖြစ်မှာဖြစ်တော့ဖြစ်နေတယ်ဟုတ်ဒီတိုင်းပဲဖွေးဟိုစိတ်မကောင်းဝမ်းနေရပါဒါပေမဲ့ဟိုဖွေးသူတို့ရဲ့သူတို့ရှောက်ခဲ့တဲ့လမ်းသူတို့ရဲ့ခံယူချက်တွေနဲ့သူတို့လုပ်ခဲ့တဲ့အလုပ်တွေအကုန်လုံးကိုလေးစားပြီးတော့ဘရောမမိမှာမဟုတ်ပါဘူးမတွေ့လိုက်ရတဲ့ခါမှာသူတို့လည်းပတ်သက်တဲ့ကိုယ့်ရဲ့အိုင်ဒေါ်အကြောင်းကိုပြောနေတာဟုတ်ခွေးကဥအောင်သင်အင်တာဗျူးထားတဲ့ဥကျော်ရင် join ဆိုတဲ့လူတယောက်အကြောင်းအိတ်စာဥတော့ခွေးနှစ်ခါအောင်ဖတ်တာတယ်နော်ဥကျော်ရင်ငယ်တုန်းက तू father issue ရှိရတယ်ရောနောက်ပြီးတော့လို့အရန်စူးစားခဲ့အရန်ဒုက္ခရောက်ခဲ့တာတွေအဲ့လိုမျိုးစီဆွဲသွားပြီးတော့ပြန်ဘလို့ယုံထွက်ခဲ့လဲဘလို့ဘဝအကြောင်းတွေတော်တော်များများသူများကိုအင်တာဗျူးဖြေတာကစားသူများကိုမထိခိုက်တဲ့အရာတွေကိုပဲရွေးပြီးဖြေသွားတယ်ပေါ့နော်အဲ့ဒါတွေတော့ဖွေးအိတ်စာအုပ်မှာဖတ်လိုက်ရပါတယ်ဟုတ်ဖွေးအိုင်ဒိုလေးရှင်အဓိကချက်လေးတွေဖြစ်လာဟုတ်ဟုတ်ဆိုတော့ဖွေးဘဝလည်းအလိုမျိုးအစိုးတွေလည်းအရင်များတယ်ဟိုအကောင့်တွေကိုလည်းကောင်းမှုစူးစမ်းရတယ်စခါလေးစိုးရတယ်လည်းတမင်အမားတွေလည်းတမင်မားတွေလည်းရှိတယ်ဆိုတော့ဖွေးနဲ့ပွင့်လို့ပဲပေါ့နော်ဟိုလိုဥကြောင်းရင်းလို့ပဲပေါ့နော်မားစရာရှိရင်မားတယ်ပြင်မှန်ဖို့ဟိုပြင်ပြင်မယ်ဆိုတော့နောက်မကြသေးဘူးပေါ့ဘယ်ရမှာဆိုပြင်လို့ရတယ်ပေါ့နော်ဟိုလိုဖွေးသူ၆ရက်ခင်တဲလဲစင်ဟိုလိုအရင် perfect ဖြစ်နေတဲ့သူတွေတော့ဖွေးတိတ်တဘောတိတ်ကိုအနေနဲ့သဘောတည်မကြဘူးအဲ့လိုမျိုးအစိုးရအကောင့်ညောင်းနေတဲ့လူတွေကိုဖွေးသဘောကြတယ်